ဒီကနေ့နဲ့ကျွန်တော်တို့ဒီဘုရားခွန်အားယူဖို့ရန်ဟေရှာယနဂတိကျမ်းအခန်းကြီး40အခန်းငယ်3-5ကိုဥစွာဖတ်ခြင်းပါတယ်ဟေရှာယနဂတိကျမ်းအခန်းကြီး40အခန်းငယ်3-5မှာတော၌ဟစ်ကြော်သောသူ၏အတ္တမှာထာဝရဘုရားကြွတော်မူရာလမ်းကိုပြင်ကြလောငါတို့ဘုရားသခင်လမ်းခရီးတော်ကိုလွင်ပြင်၌ဖြောင့်စေကြလောရိုက်ဝါရာရှင်သမျှတို့ကိုဖို့ရမည်တောင်ကြီးတောင်ငယ်ရှင်သမျှတို့ကိုဖြိုရမည်ကောက်သောလမ်းများကိုဖြောင့်စေရမည်ကြမ်းတမ်းသောလမ်းများကိုလည်းတုတ်တင်ပြင်ဆင်ရမည်ထာဝရဘုရား၏ဘုန်းတော်ပေါ်ထွန်း၍လူအပေါင်းတို့သည်အတူမြင်ရကြလက်တန်းဟုထာဝရဘုရား၏နှုတ်တော်ထွက်အမိန်တော်ရှိ၏ထာဝရဘုရား၏ဘုန်းတော်သည်ကြားနာသောသာသမီအယောက်စီတိုင်းပေါ်မှာအစဉ်မြဲတက်ရောက်တည်ရှိပါစေ။ဖယားသခင်ကအင်မတန်ဘုန်းကြီးတဲ့ဖယားဖြစ်တယ်။ဒါပေမဲ့အဲ့ဒီဖယားကငါကဘုန်းကြီးတဲ့နေကငါပြောတာနားထောင်ဆိုတာအဲ့ဒီလိုမဟုတ်ဘဲနဲ့သူ့ရဲ့ကြီးမြတ်တဲ့ဘုန်းကို तू ဖန်ဆင်းတဲ့လူပေါ်မှာလည်းတက်ရောက်စေခြင်းနဲ့ဖယားဖြစ်တယ်။ဟာလေလုယာ။ကျွန်တော်တို့တကယ်နားလည်ရင်တကယ်စိတ်လုံးရှားစရာကောင်းပါတယ်။ကျွန်တော်တို့ကဘာမှမဟုတ်တဲ့အပြစ်သားတွေဖြစ်ပေမဲ့ဖယားကအယမ်းချစ်တယ်ကျွန်တော်တို့ဘလောက်ဆိုးဆိုးဘလောက်မှားမှားဖခင်ကနောင်တနဲ့လိုက်ရင်လက်ခံနဲ့ခွင့်လွတ်တယ်သူ့ရဲ့ဘုံကိုကျွန်တော်ပေါ်မှာတက်ရောက်စေခြင်းတယ်ပြီးတော့မှအဲ့ဒီဘုံနာမနဲ့နောက်တယောက်ကိုငါကုတ်ကုတ်တဲ့ဖခင်ကငါ့ကိုပြောင်းလဲစေတယ်ဆိုပြန်တက်သိခံစေခြင်းနဲ့ဖခင်ဖြစ်တယ်အခုလိုအချိန်မှာခရစ်မတ်အချိန်ခါသမယဟာဖခင်သခင်ရဲ့ကောင်းမြတ်ခြင်းဖခင်သခင်ရဲ့မေတ္တာဖခင်သခင်ရဲ့ဝိညာဉ်ဟာလူထဲမှာလာတက်ရောက်ပြီးတော့မှလူတယောက်နဲ့တယောက်နဲ့အဲ့ဒီမေတ္တာပြကြဖို့ဖခင်ကအလိုရှိတာဖြစ်တယ်တခြားဘာကြောင့်မှမဟုတ်ဘူးဒါပေမဲ့စာတန်ကျွန်တော်တို့ကိုမလှည့်စားပါစေနဲ့လိမ္မာပန်းသွားစာတန်ကလှည့်စားပြီးတော့မှခရစ်မတ်ကအခုအရန်နာမည်ကြီးတယ်ခရစ်မတ်ကိုလူတိုင်းစိတ်ဝင်စားတယ်ဖခင်ကိုတီးတီးမတတိခရစ်မတ်ဆိုလူတွေပျော်တယ်ခရစ်မတ်မှာကြွလာပြီးတော့မှကားတိုင်ပေါ်မှာကျွန်တော်တို့အသက်ပေးသွားတဲ့ဖခင်ကိုတော့နည်းနည်းလေးမေ့နေတယ်ခရစ်မတ်ကနာမည်ကြီးပြီးတော့မှခရစ်တော်ကပျောက်နေတယ်အဲ့ဒီခရစ်တော်ကကားတိုင်ပေါ်မှာအသက်ပေးသွားတဲ့နေ့ကျတော့တိတ်ဆိတ်ဝင်စားဘူးဝမ်းနေလို့ဆိုရစင်ကျင်ပေးတယ်အဲဟုတ်ပါပြီဝမ်းနေပါပြီသုံးရက်မြောက်တဲ့နေ့မှာရှင်ပြန်ထမြောက်တဲ့အီစာကျတော့ပိုးဆိုးသေးတယ်အစောကြီးထရလို့ဆိုတော့ sunrise service တော့တိတ်မလုပ်ကြတော့စဉ်းစားရအောင်ခရစ်မတ်တော့တိတိမတိတိအရန်ပျော်ကြတာပဲပြီးတော့မှခရစ်မတ်မှာလဲပျော်တာလွန်ပြီးတော့မှတခါမချစ်နိုင်တော့ဘူးမခင်နိုင်တော့ဘူးသူကကြတော့ငါကြတော့ဒါအိုးဒါဒီနဲ့စာလံကျွန်တော်တို့ကိုမလှည့်စားပါသေးဘူးအရန်အလုရှုပ်ကြတယ်ပင်ပန်းကြတယ်အေးရီပြက်ကြတယ်ဟာပိုက်ဆံနေကုန်တယ်အဲ့ခါကျတော့ဒေါသတွေထွက်လာရောအဲ့ဒီလိုမဟုတ်ဘဲနဲ့ခရစ်မတ်ဆိုတာဖခင်ကသူ့ရဲ့ဘုန်းကိုလူပေါ်မှာတက်ရောက်ပြီးမှသူ့ရဲ့ကောင်းမြတ်ခြင်းသူ့ရဲ့ငြိမ်သက်ခြင်းသူ့ရဲ့ခွင့်လွှတ်ခြင်းသူ့ရဲ့ချစ်ခြင်းမေတ္တာကိုကျွန်တော်ပေါ်မှာတက်ရောက်စေပြီးတော့မှနောက်တစ်ယောက်ကိုဆက်ပြီးတော့မှကူးဆက်စေဖို့သို့တော့ကဖတ်သွားတဲ့ကျမ်းစာမှာထာဝရဘုရားကြွတော်မူရာလမ်းကိုပြင်ကြလောဘုရားသခင်ကဘယ်ကိုကြွပါလဲကျွန်တော်အချိန်မောင်းများစွာကြားဘူးလေဘုရားသခင်ကကျွန်တော်တို့ကိုသူ့ပေးထားတဲ့နှလုံးသားထဲမှာလာပြီးတော့မှနေရာယူခြင်းတာဖြစ်တယ်ဒီကျွန်တော်တို့ရဲ့နှလုံးသားထဲမှာ तू ကကိန်းအောင်ခြင်းတာဒါကြောင့်မလို့ကျွန်တော်တို့ဘုရားသခင်ကြွလာမယ့်နှလုံးသားကိုပြုတ်ပြင်ဖို့ဂျိုင်းဝမ်းရာရှိသမျှကိုဖို့ရမည်စာတန်ထိုးနဲ့ထားလို့ဂျိုင်းွက်တွေဖြစ်နေတာနှလုံးသားကမညီညာဘူးဖြစ်နေတယ်အမြင်မကြည်နိုင်ဘူးငါ့ကိုကြတော့ဒီလိုပြောလဲငါတော့ဒီလိုအဲ့ဒါတွေကစာတန်ထိုးနဲ့ထားလို့နှလုံးသားကမမှန်ကန်ဘူးဖြစ်နေတာတကူပြန်လဲပြုတ်ပြင်ပေးဖို့ဖခင်ကနှလုံးသားတွေကိုလာကျင်တာဖြစ်တယ်တောင်ကြီးတောင်ငယ်တို့ကိုဖြိုရမည်အလကားနေရင်နဲ့ကိုကိုကိုအထင်ကြီးပြီးတော့မှမို့မောက်နေတဲ့အရာတွေသူများကိုဒန်းသူမဆက်ဆိုင်နိုင်တဲ့အရာတွေမာနထောင်လွှားနေတဲ့အရာတွေကိုအဲ့ဒီရကိုချိုးဖြတ်ဖို့ခရစ်မတ်အချိန်အခါသမယမှာယေရှုဒီလူသားအနေနဲ့ဒီလောကကိုကြွလာပြီးနှလုံးသားထဲမှာသူ့ရဲ့ဝိညာဉ်နဲ့ကြည်အောင်ပြီးအဲ့ဒီအရာတွေကိုဖြိုဖြတ်ဖို့ကြွလာတာကိုကျွန်တော်တို့မှတ်မိသတိရအောင်မေ့ဖို့ဒီခရစ်မတ်အချိန်ခါသမယကိုကျင်းပတာဖြစ်တယ်ခရစ်မတ်ပေါင်းများစွာကျွန်တော်ကြော်ဖြတ်ပြီးတော့မှဒီနေ့ဒီနှလုံးသားထဲမှာကအဲ့ဒီမို့မောက်တာတွေကမပျောက်သေးဘူးဆိုရင်ခရစ်မတ်ပြီးသွားရင်ဒီတိုင်းကဒီတိုင်းဘာမှထူးမှာမဟုတ်ဘူးကောက်တော်လမ်းများကိုဖြောင့်စေရမည်အင်မတန်ကောက်ချစ်ဆင်းလဲတဲ့ကျွန်တော်နှလုံးသားကိုယ့်ဘာကိုအတိဆုံးပဲမမှန်ကန်ကန်ဘယ်တော့မှအသက်မရှင်ဘူးလူက
နည်းနည်းလေးပညာပြလိုက်ရမှာနည်းနည်းလေးဘူကြလိုက်ရမှာနည်းနည်းလေးလူလဲလှုပ်လိုက်ရမှာမှန်တယ်လို့ထင်နေတဲ့လူတွေကိုရိုးသားဖြောင့်မတ်စွာအသက်ရှင်တတ်ဖို့အဲ့နှလုံးသားကိုဆေးကြောပြုတ်ပြင်ပေးဖို့ကြံတန်းသောလမ်းများကိုတုတ်တင်ပြင်ဆင်ရမည်ကျွန်တော်ကကျွန်တော်ပြင်လို့မရရင်ဖခင်ကသူပြင်ပေးမယ်မင်းကကျွန်တော်အဲ့ဒီမော်ဘီဘက်ကိုကမ်းပေါင်းပြီးသွားတဲ့အခါမှာအဲ့ဒီပြင်လမ်းမကြီးကိုအခုပြန်ပြင်နေတယ်လေးလမ်းသွားလမ်းမကြီးအကောင်းဆုံးလှုပ်နေတယ်အဲ့လိုပြင်နေတဲ့အချိန်မှာတော့ဖုတ်တယ်လဲထနေတယ်တချို့နေရာတွေမှာကျင်းကျင်းလေးပဲသွားရတယ်ပြင်ဆင်လို့မပြီးခင်အချိန်မှာတော့အင်မတန်ရှုပ်กว่าပါတယ်ဒါပေမဲ့ပြင်ဆင်ပြီးသွားတဲ့အခါမှာတော့ညီညီညာညာဖြောင်းဖြောင်းဖြူးဖြူးနဲ့အချိန်တိုအတွင်းမှာအကောင်းဆုံးသွားခဲ့ရတယ်ဟိုတလောလေးကကျွန်တော်မိထီလာကနေကားမောင်းပြီးပြန်လာတဲ့အခါမှာအရင်လမ်းဟောင်းမှာကတ်တရားတွေခင်းထားတာအင်မတန်မှလှပပြီးတော့မှညီညာချောမွေးပြီးတော့မှအချိန်တိုလေးအတွင်းကျွန်တော်သွားနိုင်တယ်ဒီနေ့ကျွန်တော်နှလုံးသားကိုအဲ့ဒီဖရားကိုအပ်ပြီးတော့မှဒီခရစ်စမတ်အချိန်ခါမှာကျွန်တော်အပြုတ်ပြင်ခံလိုက်မယ်ဆိုရင်ကျွန်တော်တို့အချိန်ကုန်နေတဲ့အရာတွေတက်တာသွားမယ်ကျွန်တော်တို့ရဲ့မုန်းတီးခြင်းတွေထွက်သွားမယ်ကျွန်တော်တို့ပုံမှာဖရားရဲ့မြတ်တာတွေတက်ရောက်လာမယ်ဒါကြောင့်မလို့ခရစ်စမတ်မှာဟိုဟာဒီဒီဟာဒီထက်ကျွန်တော်တို့ရဲ့နှလုံးသားထဲမှာယေရှုရဲ့မြတ်တာကိုခံယူပြီးတော့မှအဲ့ဒီဖရားကျွန်တော်တို့ထဲမှာပြုတ်ပြင်ခြင်းကိုအခွင့်ပေးမယ်ဆိုရင်ဒီနေ့ခရစ်စမတ်ဟာပြီးခဲ့တဲ့နှစ်တွေထက်ထူးခြားတဲ့ခရစ်စမတ်ဖြစ်လာမှာဖြစ်ပါတယ်ကျွန်တော်အားလုံးသိပြီးသားပဲကျွန်တော်တခါလေးအုံနောက်နဲ့အများကြီးသိတယ်ကျွန်တော်လက်မခံတဲ့အခါမှာအဲ့ဒီအရာတွေကကျွန်တော်ပုံမတည့်ရဘူးဖြစ်နေတယ်အတ္တမာနတွေနဲ့ဖုံးလွှမ်းနေတဲ့မွေးရပါနှလုံးသားလောဘဒေါသမောဟတွေနဲ့အမောင်ဖုံးနေတဲ့နှလုံးသားတွေမငြိမညာကောက်ကျစ်ဆင်းလဲပြီးတော့မှမကောင်းကြံစီတတ်တဲ့လူရဲ့စိတ်ဝိညာဉ်တွေကိုဖခင်ကပြုပြင်ဆေးကြောပြီးတော့မှနှလုံးသားအသစ်နဲ့ငြိမ်သက်စွာဝမ်းမြောက်စွာကျေးဇူးတရားကိုနားလည်ပြီးတော့မှချီးမွမ်းခြင်းနဲ့အောင်မြင်စွာဒီလောကကြီးကိုရင်ဆိုင်အနံ့ယူစေခြင်းသာဖြစ်တယ်။ဒီဘုရားကိုသိရပြီးပြီဆိုပြီးတော့မှကြုံတွေ့ရတဲ့အခက်အခဲပြဿနာကိုအဲ့ဒီဘုရားရဲ့ဝိညာဉ်နဲ့အနံ့ယူစေခြင်းသာဖြစ်တယ်။ဒါပေမဲ့တစ်ဖက်ကလည်းစာတန်ကလိမ္မာပါနတ်စွာနဲ့လူတွေကိုဘုရားနဲ့ဝေးအောင်ဘုရားစကားကိုနားမထောင်ဘဲနဲ့အတ္တမာနတွေတက်ရောက်ပြီးတော့မှအသက်တာမှာအမှောင်ဖုံးလွှမ်းဖို့ရန်ဟိုးကဘာဦးတွေကဒီနေ့ထိသွေးဆောင်ဖျားရောက်ပြီးတော့မှလိန်ညာလှည့်ပြားနေတာကိုအထူးပဲသတိထားဖို့လိုအပ်ပါတယ်။တမန်ကျမ်းစာကိုကျွန်တော်ကြည့်ဟိုးကဘာဦးတွေကကဘာဦးကျမ်းအခန်းကြီး6အခန်းငယ်5ကနေ8ကိုဖတ်ရင်မြေကြီးပေါ်မှာလူအဖြစ်ကြီးပြီသူတို့စိတ်နှလုံးအကြံစီရှိသမျှသည်အစဉ်အဆက်စိုးညစ်ခြင်းတသက်ရှိကြောင်းကိုဖယားသခင်သိမြင်တော်မူလျင်မြေကြီးပေါ်မှာလူကိုဖန်ဆင်းတော်မူသည်ကိုနောင်တရ၍နှလုံးတော်ပူပန်လျက်ရှိတော်မူ၏ထာဝရဖယားကလည်းငါဖန်ဆင်းသောလူကို၎င်းလူမဆ၍သားများတွားတတ်သောတိရိစ္ဆာန်များမိုးကောင်းကင်ငှက်များတို့ကို၎င်းမြေကြီးမျက်နာမှာငါတုတ်တင်ပယ်ရှင်းမည်သူတို့ကိုဖန်ဆင်းသောကြောင့်ငါနောင်တရသည်ဟုမိန့်တော်မူ၏ဖခင်ကအားလုံးကိုဖန်ဆင်းတယ်ကျွန်တော်အကျိန်ပေါင်းများစွာကြားဖူးတယ်လောကကြီးကိုဖန်ဆင်းတယ်ဆက်ကြဝလာကိုဖန်ဆင်းတယ်နေရီကျဲရီနက္ခတရာတွေဖန်ဆင်းတယ်တိရိစ္ဆာန်တွေဖန်ဆင်းတယ်တစ်ပင်ပမာလာတွေဖန်ဆင်းတယ်ပြီးတော့မှအဲ့ဒီထဲမှာလူကိုသူ့ရဲ့သဏ္ဍာန်နဲ့အညီဖန်ဆင်းပြီးတော့မှသူ့ရဲ့ဝိညာဉ်ကိုထည့်ပေးတယ်လူထဲမှာပဲဖခင်ရဲ့ဝိညာဉ်ရှိတယ်ဝိဆိုတဲ့အထူးညင်ဆိုတဲ့သိချင်းဒါကြောင့်လူဟာတခြားတတဝအားလုံးတဲ့အထူးသိတယ်ဖခင်ကလည်းကောင်းချီးပေးတယ်အဲ့ဒီဖန်ဆင်းတဲ့အရာတွေအားလုံးကိုအုပ်ဆိုးခွင့်ပေးတယ်သူတို့ကိုကောင်းချီးပေးတော်မူ၏စကတဲ့ကဖခင်ကလူကိုကောင်းချီးပေးတာဒါပေမဲ့စာတန်ရဲ့လိမ္မာပါနတ်စွာလှည့်စားမှုကြောင့်မလို့ဖခင်စကားကိုနားမထောင်ဘဲနဲ့အပြစ်ဆိုတာတက်ရောက်လာတဲ့အခါမှာဖယားသခင်ကိုတော်တိုင်လူကိုဖန်ဆင်းရတာနောင်တရတယ်။ဒါကြောင့်မလို့ဖယားကိုနောင်တရအောင်လုပ်တာလူပဲ။တတိဆန်နေမဟုတ်ဘူး။လူကကိုယ့်ဘဝကိုသာနောင်တမရတာသူများကိုနောင်တရအောင်တော်တော်လုပ်တတ်တဲ့လူတွေဖြစ်တယ်။ကျွန်တော်တို့အသက်တာကိုကျွန်တော်တို့ပြန်ပြီးတော့မှဆင်ခြင်ဖို့ဖြစ်တယ်။ဖယားကလူကိုဖန်ဆင်းမိတာကိုနောင်တရပြီးတော့မှအားလုံးကိုဖျက်ဆီးတော့မယ်။ဒါပေမဲ့အခန်းငယ်၈မှာနောအေးမူကထာဝရဘုရား၏စိတ်တော်နှင့်တွေ့တော်သူဖြစ်သည်အဲ့ဒီထဲမှာနောအေးကတော့ဘုရားစိတ်တော်နဲ့တွေ့တယ်ဘုရားလူတော်တိုင်းအသက်ရှင်တဲ့အတွက်ကြောင့်မလို့နောအေးနဲ့မိသားစုကိုဒီကဘာကြီးကိုရေလွှမ်းမှုပြီးဖျက်ဆီးတဲ့အခါမှာဘုရားသခင်ကကယ်တင်ခြင်းမှုကိုပြုခဲ့တယ်ကျွန်တ
ကျွန်တော်အလုံးသိပြီးသားပဲကဘာကြီးကိုဖြည့်စည်းပြီးတော့မှနော်အေးနဲ့မိသားစုကိုသူကယ်တင်ခဲ့တယ်ကဘာဦးကျန်းခန်းကြီးကိုခန်းငယ်တစ်ကနေလေးမှာဖယားသခင်သည်လဲနော်အေးနဲ့သူ၏သားများတို့ကိုကောင်းချီးပေးတော်မူ၍တင်းတို့သည်များပြားစွာမွေးဖွားလဲမြေကြီးကိုပြည့်စည်ကြလောမြေတရိษံမိုးကောင်းငင်ငှက်အဆရှိသောမြေပေါ်မှာလှုပ်ရှားတတ်မြတ်နှင့်ပင်လယ်ငါးပေါင်းတို့သည်တင်းတို့ရှေ့မှာကြောက်ရွံ့တုန်လှုပ်ခြင်းသဘောရှိကြလိမ့်မည်ထိုတရိษံတို့ကိုတင်းတို့လက်၌ငါအပ်၏အသက်ရှင်၍လှုပ်ရှားတတ်မြသည်အသီးရွက်ကဲ့သို့တင်းတို့စားစရာဖို့ဖြစ်ရမည်ခသိန်းတို့ရာတို့ကိုတင်းတို့၌ငါအပ်ပေ၏သို့တော်လည်းအသက်ဒီဟုသောအသွေးနှင့်တကွအသားကိုမစားရ။နော်အေးနဲ့သူ့ရဲ့မိသားစုကိုဖခင်ကောင်းချီးပေးတယ်။ပြီးတော့မှတရိษံနေဖခင်ဖန်ဆင်းတဲ့အရာအလုံးဟာမင်းတို့ရှိမှစားစရာဖို့ဖြစ်တယ်။ဒီနေ့လူတွေအကုန်စားတာကျွန်တော်သိတာပဲ။ကျွန်တော်မစားရဘူးလို့ထင်တဲ့အရာလေးစားရတာပဲဖခင်ကအခွင့်ပေးထားတယ်။ဒါပေမဲ့အသွေးတော့မစားနဲ့။ဒါလေးတစ်ခုပဲမှားတာပါ။ဒါပေမဲ့လူဟာလူပဲဖြစ်တယ်ဆိုတာအဲ့ဒီကပ္ပဦးချန်းခန်းကြီးကိုးမှာဖခင်ကနော်အေးနဲ့သူ့မိသားစုကိုကောင်းချီးပေးပြီးတော့မှအရာအားလုံးကိုပြန်လဲတိုးပွားများပြားဖို့အခွင့်ပေးခဲ့ပေမဲ့အဲ့ဒီကပ္ပဦးချန်းခန်းကြီးကိုးတော့မဆုံးသေးဘူး။နော်ရဇပြည့်ပင်ကိုစားရပြီးတော့မှဇပြည့်ရီတောက်လိုက်တာဘလောက်ကောင်းလဲတော့မသိဘူးအဝတ်တောင်မကတ်နိုင်တော့ဘူးလူဟာလူပဲဖြစ်တယ်ဒါကြောင့်မလို့ကျွန်တော်အသက်တာအထက်မှာလူကိုအထင်ကြီးတာအထက်လူကိုဖန်ဆင်းတဲ့ဖယားကိုနှလုံးသားနဲ့ကိုးကွယ်တတ်ဖို့အင်မတန်မှအရေးကြီးတယ်ကျွန်တော်အထင်ကြီးတဲ့လူတွေရှိတယ်သူ့မှာအားတာချက်ရှိသူအားနည်းချက်လည်းရှိတယ်ဒါမှမဟုတ်ကျွန်တော်အရန်အထင်ကြီးပြီးတော့မှသူ့နောက်လိုက်ရင်လိုက်ရင်လိုက်ရင်နဲ့စာလန်ကသူ့ရဲ့အားနည်းချက်လည်းပြလိုက်တော့တော်ပါပြီဒီလူဆိုဖြစ်သွားအောင်စာလန်လုတ်တတ်ပါတယ်။ဒါကြောင့်မလို့လူနောက်ကိုလိုက်တာထက်ယေရှုနောက်ကိုလိုက်ဖို့ဒီနှစ်ခရစ်စမတ်မှာယေရှုကဒီလောကကိုလူသားအနေနဲ့တက်ဆင်းလာပြီးတော့မှငါသားငါသမီးမဆိုးရင်နဲ့မင်းတို့မတတ်နိုင်တဲ့အရာအားလုံးကိုငါတာဝန်ယူမယ်ဆိုပြီးတော့မှကျွန်တော်နှလုံးသားကိုစေချောပြုပြင်ဖို့ဒီလောကကိုလူသားအနေနဲ့ကြွလာချင်းကိုကျွန်တော်ပြန်လည်မှတ်မိတတိယအောင်မေ့ဖို့ရန်ဒီခရစ်စမတ်ပွဲကိုဆင်နွှဲတာ။ကျွန်တော်ခရစ်စမတ်ပွဲမှာခရစ်တော်ကိုမပြောက်သွားဖို့အင်မတန်မှအရေးကြီးပါတယ်။ကျွန်တော်နှလုံးသားကိုပြင်ဆင်ပေးတာကခရစ်စမတ်မဟုတ်ခရစ်တော်ဖြစ်တယ်။လူဟာလူပဲဒါကြောင့်မလို့လူတွေကတဖြည်းဖြည်းတဖြည်းဖြည်းနော်ရီကနေပြန်ဆားပြီးတော့မှဘလောက်ထိဆိုးရလာလဲဆိုရင်ဖယားကကောင်းကြီးပေးပြီမဲ့လူဟာဖယားသခင်ကြီးစုပြုခြင်းကိုမျက်ွယ်ပြုခဲ့ပါတယ်တိုးတက်လာတဲ့ကြီးပွားလာတဲ့တော်လာတဲ့တက်လာတဲ့ဆိုရင်ဖယားကိုတော့မှဂရုမစိုက်တော့ဘူးဖယားမလိုဘူးငါလုံနိုင်တယ်ငါတိတယ်ငါတက်တယ်ဆိုပြီးတော့မှအဲ့ဒီလိုဖြစ်လာတဲ့လောကကြီးထဲမှာကျွန်တော်တို့ကသတိထားဖို့တမန်ကျမ်းစာကလည်းကျွန်တော်တို့ကိုသတိပေးတယ်စာလံကျမ်းခန်းကြီး53အကန့်ငယ်တစ်ကနေသုံးကိုဖတ်ရင်ဖယားသခင်မရှိဟုမိုက်တော်သူသည်ထင်တတ်၏ဖယားတလောက်ကောင်းကြီးပြီတော့မဖယားဆိုတာမရှိပါဘူးဖယားဆိုတာမလိုပါဘူးဆိုပြီးတော့မှစာတန်ကျွန်တော်တို့ကိုလှည့်စားပါတယ်ထို့သောသောသူတို့သည်ဆွေးမြေ့ယိုယွင်း၍ဆက်ဆုပ်ဖွဲ့သောဒုစရိုက်ကိုပြုတတ်ကြ၏ကောင်းသောမှုကိုပြုသောသူတယောက်မှမရှိနားလေသောသူဖယားသခင်ကိုရှာသောသူတစုံတယောက်ရှိသည်မရှိသည်ကိုသိမြင်ခြင်းကဖယားသခင်သည်ကောင်းကင်ဘော်ကလူသားတို့ကိုငုတ်၍ကြည့်ရှုတော်မူ၍လူအပေါင်းတို့သည်ဆုတ်သွားကြပြီတညီတညွတ်သည်ဆွေးမြေ့ယိုယွင်းခြင်းရှိကြ၏ကောင်းသောအကျင့်ကိုကျင့်သောသူမရှိတယောက်မျှမရှိနောက်တမန်ကျမ်းစာကကျွန်တော်တို့ကိုပြန်ပြီးတော့မှသတိပေးနေတယ်အခုလိုနောက်ဆုံးသောအချိန်ကာလမှာလူဟာပိုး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 ဆိုးလာတဲ့အတွက်ကြောင့်မလို့ဒီနေ့မထိုင်မတာမနဲ့ဒီဖယားကိုသိရတဲ့ကျွန်တော်တို့ဟာကျွန်တော်တို့ကိုကျွန်တော်တို့ပြင်ဆင်ဖို့လိုတယ်လို့ကျွန်တော်တို့ရဲ့မိသားစုကျွန်တော်တို့ရဲ့ပတ်ဝန်းကျင်မှာဖခင်ရဲ့ကောင်းမြတ်ခြင်းကိုကျွန်တော်တို့အားဖြင့်ဝေငှဖို့ရန်ဖခင်သခင်ဒီနေ့ဒီမှာရှိတဲ့သားသမီးအယောက်စီတိုင်းကိုရွေးကောက်ထားတာဖြစ်တယ်ဟာလေလုယာအဲ့ဒါကိုဘယ်တော့မှမမေ့ဖို့အင်မတန်အရေးကြီးတယ်ဖခင်သခင်အတုံးပြုနေတယ်ငါ့ကိုဖခင်ရွေးကောက်ပါလားငါတော်လို့ငါတက်လို့ဆိုတာစာတန်လှည့်စားတာဖြစ်တယ်ကျွန်တော်တို့ကကျွန်တော်တို့ဘာမှမလုပ်နိုင်ပါဘူးလူဟာလူပဲဖြစ်တယ်ဒါပေမဲ့အဲ့ဒီလူဟာဖယားကိုနေရာပေးလိုက်ရင်အခုနမာကြောတဲ့နှလုံးသားကိုဖယားဝိညာဉ်ကိုနေရာပေးပြီးတော့မှအပြုတ်ပြင်ခံလိုက်ရင်ဖယားသခင်ရဲ့ဝိညာဉ်ကကျွန်တော်တို့ထဲမှာတက်ရောက်ပြီးကျွန်တော်တို့ကိုထိမ့်သိမ့်ပေးတယ်ငါသားငါသမီးဒီလိုပြောဒီလိုနေဒီလိုထိုင်ဒီလိုဝိဒီလမ်းကိုသွားဒီလမ်းကိုမသွားနဲ့အကုန်လုံးကို तू ကကျွန်တော်တို့ကိုထိမ့်သိမ့်ဖို့ရန်ယေရှုကချီဆောင်ခြင်းခံရပြီးတဲ့အခါမှာငါရဲ့ဝိညာဉ်ကိုငါဆေလွတ်မယ်ဆိုတဲ့ဂရုတိုင်
ဒီနေ့ထိုဖရားရဲ့ဝိညာဉ်တွေကျွန်တော်တို့နဲ့အတူရှိတယ်ဟာလေလုယာကျွန်တော်တို့ကိုထိမ့်သိမ့်နေတယ်ကျွန်တော်တို့ကိုစောင့်ရှောက်တယ်ကျွန်တော်တို့ကိုကွယ်ကာတယ်ကျွန်တော်တို့ကိုလမ်းပြတယ်ကျွန်တော်တို့ကိုကောင်းချီးပေးနေတဲ့အတွက်ကြောင့်မလို့ကျွန်တော်တို့သဘောကျွန်တော်တို့စံတန်းနဲ့အသက်မရှင်ပဲနဲ့အဲ့ဒီဖရားနဲ့အမြဲတမ်းထိတွေ့ပြီးတော့မှဆက်သွယ်နေရင်ဖရားရဲ့ကောင်းမြတ်ခြင်းဟာကျွန်တော်ပေါ်မှာအမြဲတမ်းတက်ရောက်နေမယ်ဖရားကောင်းလို့ဒီနေ့ကျွန်တော်တို့ဒီလိုအသက်ရှင်နေတာဖြစ်တယ်ကျွန်တော်ကောင်းလို့မဟုတ်ဘူးဒါကိုမမေ့ဖို့အင်မတန်မှအရေးကြီးပါတယ်အဲ့ဒီလိုလူတွေကဆိုးသွမ်းနေတဲ့အတွက်ကြောင့်လို့ဖရာသခင်ကအဲ့ဒီလူနဲ့ထာဝရဖရာနဲ့ပြန်လဲမိတ္တဟာယဖွဲ့ဖို့နှလုံးသားတွေကိုသူပြုတ်ပြင်ပေးခြင်းလို့ပြန်လဲဆက်သွယ်ဖို့ရန်လူသားဖြစ်ကိုခံယူပြီးတော့မှဒီလောကကိုကြွလာတာဖြစ်တယ်ဒါကြောင့်တနူးဖတ်သွားတဲ့ဟေရှာယ40ခန်းငယ်3ခန်းငယ်5ကိုပြန်ဖတ်ရင်ဒီလမ်းကိုသူပြည့်ပြင်တယ်ဖရာသခင်ကြွလာမဲ့လမ်းဆိုတာကကျွန်တော်နှလုံးသားထဲမှာသူ့ရဲ့ဝိညာဉ်အားဖြင့်လာပြီးတော့မှနေရာယူခြင်းတာဖြစ်တယ်ကျွန်တော်နှလုံးသားကအင်မတန်ညံ့ညံ့နေအင်မတန်ဆိုးသွမ်းနေအင်မတန်မာကျောတာဖရာသိတယ်ကျွန်တော်သဘောနဲ့ကျွန်တော်မရောက်ကျွန်တော်ကြိုးစားလို့မရောက်ကျွန်တော်ကြင့်လို့မရောက်ကျွန်တော်ကောင်းမှုကုသိုလ်တွေနဲ့ကျွန်တော်ပေးလို့လို့မရဘူးလောကမှာဘာသာတရားတွေအများကြီးရှိတယ်အယံကောင်းတယ်ကျွန်တော်သိတယ်မကောင်းရင်လည်းဘာသာဆိုတာဖြစ်လာမှာမဟုတ်ဘူးဒါပေမဲ့ဘာသာကမင်းကြိုးစားမင်းကြင့်မင်းလှူဒါပဲသူတွင်တင်တယ်ကောင်းနေဒါပေမဲ့လူဟာကြိုးလဲမကြိုးစားဘူးလှူလဲမလှူကောင်းလဲမနေဘူးကြင့်လဲမကြင့်ဘူးအဲ့ဒါကိုလဲဖခင်ကသိလို့အဲ့ဒါဒီမင်းလှုပ်เสียမလို့ဘူးတဲ့မင်းရဲ့နှလုံးသားတကားကိုဖွင့်ပြီးတော့မှငါ့ကိုနေရာပေးလိုက်ငါပြုတ်ပြင်ပေးမယ်ဆိုတာယေရှုခရစ်တော်ဖခင်ကပြောတာဖြစ်တယ်အဲ့ဒီအတွက်ဒီလောကကိုသူကကြွလာတာဖြစ်တယ်အဲ့ဒါကိုကျွန်တော်တို့နားလဲပြီးတော့မှကိုတိုင်းအပြုတ်ပြင်ခံမယ်ဆိုရင်ကျောင်းနှလုံးသားဟာပြုတ်ပြင်းခြင်းကိုခံရမယ်။မာကြောတဲ့နှလုံးသားကနူးညံ့သိမ်မွေ့လာမယ်။မုံတီးတဲ့နှလုံးသားကမေတ္တာနဲ့ပြည့်ဝလာမယ်။အဲဒါကိုပြုတ်ပြင်းခြင်းလို့ဒီလောကကိုယေရှုကလူသားနဲ့ကြွလာခြင်းဟာစစ်မှန်တဲ့ခရစ်စမတ်ဖြစ်ပါတယ်။ဒါမို့သူများတွေကျွန်တော်တို့ကိုခရစ်စမတ်ဆိုတာဘာလဲမေးရင်ရောကြောင်ပြီးတော့ခရစ်စမတ်ဆိုတာဖယားမွေးနေ့ပေါ့ Happy Birthday Jesus ဆိုတာလုပ်လိုက်သေးတယ်။ဒါခရစ်စမတ်ကျရင်ဖယားက Baby လေးဖြစ်တဲ့ Baby Jesus ဟိုမှာနွားတင်းကုတ်တဲ့ရောက်သွားအောင်မကြခင်ကားတိုင်းပေါ်မှာတည်သွားရောဒါနဲ့ပဲလဲနေတာခရိယာနေလဲဒီထဲမှာပဲလဲနေတာခရစ်စမတ်မှာမွေးလိုက်ကားတိုင်းမှာတည်လိုက်ခရစ်စမတ်မှာမွေးလိုက်ကားတိုင်းမှာတည်လိုက်နေ။အိုးဒီနေ့ဒီအသက်တာကြီးလာနားဝမလဲနိုင်ဘူး။လွတ်လဲမလွတ်မှောက်ဘူး။မုံတိချင်းနေရာလဲရှိသေးတယ်မာကြောတော့မဲငါတော့လာမထိနဲ့။အော်မလေး။နာမရတော့မလျှောက်ဖရာသားဖရာသမီးတဲ့။ဖရာသခင်ကကျွန်တော်တို့ကိုဂုဏ်ယူချင်တာဖရာသားဖရာသမီးဆိုပြီးတော့မှဥမာရက်ွက်ထဲမှာသွားရင်းနဲ့ကျွန်တော်တို့ကိုမနာလို့မုန်းတိတဲ့လူတွေကျွန်တော်တို့ကိုတိုက်ခိုက်မယ်လို့ကျွန်တော်တို့ကိုဆဲဆိုတဲ့လူကလာဆဲရင်ကျွန်တော်တို့ကလည်းပြန်ဆဲလိုက်ရင်ဖရာသခင်ကကောင်းငင်မှာအဲ့ဒါငါသားกว่าပြန်ဆဲတယ်တွေ့လာလို့ဂုံယူရဲပါမလားအဲ့ဒါလောကသားတွေလीကျွန်တော်တို့ကိုယံတွေ့တဲ့လူတွေကိုကျွန်တော်တို့ကတဲငင်းခံပြီးတော့မှအိုးဖရာသခင်နာမ၌သူ့ကိုကောင်းကြီးပေးပါတယ်ကိုတော်ရဲ့ကိုတော်သူ့ကိုခွင့်လွတ်ပါအိုးကိုတော့ကျွန်တော်ကိုလည်းခွင့်လို့သလိုသူ့ကိုလည်းခွင့်တော့ကျွန်တော်အဖြစ်တွေကိုတော့ဆေးကြောသလိုသူ့ကိုလည်းကိုတော့ဆေးကြောပါဆိုပြီးတော့မှအဲ့ဒီလိုမေတ္တာပြတဲ့လူအဲ့ဒါငါသားဆိုဖခင်ကကိုယ်ယူရှင်တာဖြစ်တယ်အဲ့ဒီလိုလုံနိုင်ဖို့យ៉ាងကလည်းကိုယ့်အကူမရဘူးဖခင်ရဲ့ဝိညာဉ်ကိုနေရာပေးမှရတာနှုတ်ကပတ်တော်ကိုအမြဲတမ်းဖတ်ပြီးစူတောင်းခြင်းကြီးစွာသောချီးမွမ်းခြင်းစံစာဖတ်ခြင်းမေတ္တာဟရာဖွင့်ခြင်းတသက်ခံခြင်းနဲ့မိမိရဲ့နှလုံးသားကိုမိမိအပြုပြင်ခံပြီးတော့မှအမြဲတမ်းဆေးကြောနေမှဖရားရဲ့မေတ္တာဖရားဝိညာဉ်ကပြည့်ဝနေမှအဲ့ဒီဟာတွေကိုကျွန်တော်အခမဲ့ရမှဖြစ်တယ်စူးစားစရာမလိုကြင့်စရာမလိုအနံလိုက်တာနဲ့ဖရားကပြုပြင်ပေးချင်တာပြီးတော့မှကျွန်တော်တို့ကိုဒါငါသားငါသမီးဆိုဖရားကဂုဏ်ယူချင်တာဖြစ်ပါတယ်ဒီအတွက်ကြောင့်မလို့ရှင်လူကခရုဝင်ခန်းကြီးနေ့ခန်းငယ်30ကနေ71မှာလူအပေါင်းတို့သည်အလွန်ဝမ်းမြောက်ဝမ်းသာစရာသတင်းကိုငါသည်တင်တို့ဟာကြားပြောရ၏ယနေ့တွင်ဒါဝိမြို့၌သခင်ခရစ်တော်ဒီဟုသောကယ်တင်တော်အရှင်သည်တင်တို့အဖို့လို့ငါဖွားမြင်ခြင်းကိုခံတော်မူပြီလူသာတိဖြစ်ကိုခံယူပြီးတော့မှတင်တို့အဖို့လို့ငါလို့ရေးထားပါတယ်လက်ခံယုံကြည်တဲ့သာသမီတိုင်းအတွက်ယေရှုဟာလူသားဖြစ်ကိုခံယူခြင်းဖြစ်တာဟာလေလုယာဒါကိုကျွန်တော်တို့သိပြီးတော့မှကျွန်တော်တို့အတွက်ယေရှုကသူ့ဟာသူဖွာတာပဲဘက်လင်မှာကျွန်တော်နဲ့ဘာမှမဆန်ဘူးဒီနေ့ကဒီတိုင်းဟာဒီတိုင်းပဲဆိုရင်တော့ဘာထူးမှာလဲယေရှုကဟိုးဘက်လင်မှာဖွာရမှာမဟုတ်ဘူးကျွန်တော်ရဲ့နှလုံးသားထဲမှာဝိညာဉ်အားဖြင့်မွေးဖွားခြင်းနဲ့ဖျားဖြစ်တယ်အဲ့ဒီလိုနှလုံးသားထဲမှာသူ့ကိုနေရာပေးရင်ကျွန်တော်နှလုံးသားဟာပြုပြင်ဆေးကြောခြင်းကိုခံရမှာဖြစ်တယ်ရှမသက်ခရုဝင်ခန်းကြီးတိခန်းငယ်27မှာ
ตาอยากจ้ากูพวามิเลมีโทตาดีมิมิลูโรกูอเปมาแกชุมีตูผิดตอจองเยชูฮูดอมีเพียงแม่ยามีฮูก้องเกินตะมันสุยดิเนคริตอกูตีบาบีสุบิโรมาคว้นลุชินนี่อเปคว้นลุชินนี่มะคันยาเตบูสุยคริตอกูตะเก้ตีโกไม่ตีได้ล่ะผิดเด้อ้องน้องเนี่ยตีนตีมั้ยจ้างสารีต่ายตัดมั้ยแต่แม้นะลุงหน้าแท้มานิยาไม่ไปไม่ชิน ဒီနှလုံးသားကိုဖရာကအတင်းအဓမ္မမစေးကြောပါဘူးလူတိုင်းကိုကိုယ်ပိုင်နှလုံးသားတယောက်တစ်ခုပေးထားတယ်ကိုယ်တဘောကိုယ်ဆန္ဒကိုယ်ကြိုက်တာလုပ်လို့ရတယ်ဒါပေမဲ့လုံရင်လုံရင်လုံရင်နဲ့အရန်မွန်းချက်လာတဲ့အခါမှာဒီထက်ကနေမထွက်နိုင်တဲ့အခါမှာအိုးကိုရောဖရာကိုရောဖန်ဆင်းတဲ့နှလုံးသားညဉ့်ညံနေပါပြီကျွန်တော်ကျမရဲ့အပြစ်တွေကိုခွင့်လွတ်ပါကိုရောပဲနေရာယူပါကိုရောလက်ကိုအနံပါတယ်ကျွန်တ
ဖြစ်တယ်အဲ့ဒါဆိုရင် तू ကကျွန်တော်တို့ကိုစေချောပေးမယ်ငါသားငါသမီးဒီလမ်းကိုလျှောက်ဒီလိုပြောဒီလိုနေဒီလိုထိုင်ကျန်းစာထဲမှာကျွန်တော်တို့ကိုဘယ်လိုနေရမယ်ဘယ်လိုထိုင်ရမယ်ဆိုတော့တွင်တင်ချက်တွေအများကြီးရှိပါတယ်ဒီအတွက်ကျွန်တော်တို့ကအပြုတ်ပြင်ခံရမှာအဲ့ဒီလိုမျိုးကျွန်တော်တို့အပြစ်တွေကိုစေချောပွင့်ညာကြွလာခြင်းဟာခရစ်စမတ်ဖြစ်ပါတယ်လူတွေရဲ့နှလုံးသားကိုပြုပြင်ပေးဖို့ဖြစ်တယ်အဲ့ဒီယေရှုကကျမ်းစာထဲမှာဥပမာလေးတွေနဲ့အများကြီးပဲကျွန်တော်တို့ကိုတွင်တင်ခဲ့တယ်ရှင်မသက်ခရစ်ဝင်ခန်းကြီး73အခန်းငယ်78ကနေပြီး23ကိုဖတ်ရင် तू ပြောခဲ့တဲ့ဥပမာကို तू ကပြန်ပြီးတော့မှအဓိပ္ပာယ်ရှင်းပြပါတယ်အဲ့ဒီနေရာမှာဗာရေးထားလဲဆိုတော့မျိုးစေ့ကျဲသောသူအ내အဓိပ္ပာယ်ကိုနားထောင်ကြလောလူတယောက်ကသူစိုက်ပျိုးဖို့တည်းသူမျိုးစေ့ကျဲတဲ့အခါမှာတဲ့အချို့မျိုးစေ့ကလမ်းပေါ်ကိုကြာသွားတယ်လမ်းပေါ်ကိုကြာတာနဲ့ငှက်ကလာပြီးတော့မှကောက်သွားတော့တယ်ဒီမျိုးစေ့ကအပင်ပေါက်ဖို့အချိန်တောင်မရလေဘူးကျွန်တော်ရဲ့နှလုံးသားကမာကြောနေပြီးတော့မှလမ်းလိုမျိုးဖြစ်နေဘာမှလာပြီးတော့မှခံယူလို့မရဘူးဘာနှုတ်ကပတ်တော်ကြာကြာစာတန်ကလာပြီးအตาလေးကောက်နှုတ်သွားတယ်ဘာလို့ဆိုစာတန်ရဲ့ကြီးစိုးမှုကယေရှုရဲ့ကြီးစိုးမှုတဲ့ပုံများနေတဲ့အတွက်ကြောင့်မလို့နှလုံးသားထဲမှာစာတန်ကနေရာအပြည့်ယူထားတဲ့အတွက်ကြောင့်မလို့ဘာနှုတ်ကပတ်တော်ကြာကြာဘာမှခံယူလို့မရဘူးဘယ်တော့မှအကောင်းမမြင်ဘူးစာတန်ကလွှမ်းမိုးနေတဲ့နှလုံးသားတွေထဲမှာဖခင်ရဲ့နှုတ်ကပတ်တော်လေးတက်ရောက်ပြီးတော့မှအပင်ပေါက်ပြီးအသီးသီးစေချင်တာနောက်တစ်မျိုးကြတော့မျိုးစည်းကိုတော့ကျဲလိုက်တယ်အင်မတန်ကြောက်တယ်ပေါများတဲ့နေရာကိုကြာသွားတယ်အပင်လေးတော့ပေါက်လာတယ်အညောင်လေးတော့ထွက်လာတယ်ဒါပေမဲ့မြေကြီးမရှိဘူးမြေဩဇာမရှိတဲ့အတွက်ကြောင့်မလို့ခဏလေးနဲ့နေလဲထွက်လာရောအပင်ကပူလောင်ပြီးတော့မှခြောက်သွေ့သွားတယ်ဒီနေ့ကျွန်တော်တက်တာမှလည်းဒီလိုပဲတခါတခါတော့သတင်းကြတယ်ဟာငါနောင်တရရတော့ပဲမဖြစ်တော့ငါမှားနေပြီဖခင်ကြောင့်သွားအောင်မှာပဲမရောက်တာကြာလို့ဖခင်ကြောင့်ရောက်လာတယ်ဒီလဲရောက်ကောဘာတွေပြောနေမှလည်းမသိဘူးဟိုလူကလည်းငါ့ကိုဒီလိုကြည့်တယ်ငါ့ကိုကြဘလူမှနေရာမပေးဘူးအိုးအဲ့ဒါဒီနဲ့ပဲဘောဇာနှလုံးသားကအယမ်းမာကြောနေတယ်ကြောက်တွေကအယမ်းများနေတယ်မြေကြီးတက်ကအယမ်းနေတဲ့အတွက်ကြောင့်မလို့ဘလို့မအပင်မပေါက်နိုင်ဘူးနောက်တစ်မျိုးကြတော့စူးပင်နေအများကြီးကြားထဲမှာသွားကြတယ်အဲ့ဒီခါမှာအပင်တော့ပေါက်လာပါတယ်စူးတွေကဝိုင်းပြီးတော့မှနှိပ်စက်တဲ့အတွက်ကြောင့်မလို့အပင်ကမရှင်သန်နိုင်ဘူးပိန်လီနေတယ်ကောင်းကောင်းနေအောင်ချီကိုမရဘူးကောင်းကောင်းလေကိုမရဘူးပဝင်းကျင်မှာရှိတဲ့အရာတွေကျွန်တော်တို့ရဲ့လောကရဲ့ဆွဲဆောင်မှုတွေတတ်မဲ့မှုတွေမနာလိုခြင်းနဲ့မုန်းတိခြင်းတွေအဲ့ဒါတွေကဖိစီးတဲ့အခါမှာအပင်တော့ဖြစ်တယ်အသီးမသီးဘူးတဲ့စူးပင်တို့တွင်အစေ့ကိုကျဲခြင်းအကြောင်းအရာကတရားစကားကိုကြား၍လောကီအမှုအရာ၌စိုးရင်ချင်းနဲ့စီးစိမ်ဥစ္စာကြီးလှည့်စားခြင်းသည်တရားစကားကိုလွှမ်းမိုးညှင်းဆဲတတ်သောကြောင့်အသီးမသီးနိုင်ဟုဆိုလိုသည်တဲ့အခန်းငယ်22မှာဖတ်ရင်တွေ့ရမှာဖြစ်တယ်ဒီဥပမာလေးကိုပြီးပြီးတော့မှယေရှုကကျွန်တော်တို့ကိုတုံသင်ခဲ့တာဖြစ်တယ်ဒီနေ့ကျွန်တော်အရောက်စီတိုင်းမှာဖျားပြေးထားတဲ့ကိုယ်ပိုင်နှလုံးသားထဲမှာဖျားရဲ့နှုတ်ကပတ်တော်မျိုးစည်းလေးကြပြီးတော့မှအပင်ပေါက်ပြီးတော့မှအသီးသီးပြီးတော့မှနောက်တစ်ယောက်ကိုပြန်ပြီးတော့မှအကျိုးပြုစေချင်တာဖြစ်တယ်ဒါကြောင့်မလို့အခန်းငယ်23မှာရှင်မသက်ခရစ်ဝင်ခန်းကြီး73အခန်းငယ်23ကိုဖတ်ရင်ကောင်းသောမြေ၌အစေ့ကိုကျဲခြင်းအကြောင်းအရာကတရားစကားကိုကြား၍နှလုံးသွင်းသည်ဖြင့်အစ30အစ60အစ100ပွားများ၍အသီးသီးတတ်သည်ဟုဆိုလိုသည်ဟုမိန့်တော်မူ၏။ကောင်းတဲ့မြေမှာကြားတဲ့မျိုးစေ့ကြတော့အမိုက်တရိုက်တွေမရှိဘူး
စူးညောင်းခလုတ်တွေမရှိဘူးကြောက်ခဲတွေမရှိဘူးမြေကြီးကအင်မတန်ကောင်းတဲ့အတွက်ကြောင့်မလို့မျိုးစေ့ကြတာနဲ့အပင်ပေါက်တယ်လေရတယ်နေရတယ်ရေရတယ်အပင်ကကောင်းကောင်းရှင်တန်တယ်အသီးသီးတယ်အသီးတော်မှပါချီပါချက်အသီးလေးတွေမဟုတ်ဘူးအစ30အစ60အစ100ကိုတိုင်ရှင်လာဝါမြောက်သူတို့သူများကိုပင်ပြန်လဲပေးကမ်းနိုင်တဲ့နေရာမှာဘုရားကကျွန်တော်တို့ကိုထားကျင်တာဒါကြောင့်မလို့ဒီနေ့ကျွန်တော်တို့ရဲ့နှလုံးသားဟာကောင်းတဲ့မြေလို့စူးညောင်းခလုတ်တွေအမိုက်တရိုက်တွေအညစ်အကြေးတွေကင်းစင်မှဝိညာဉ်အပင်ပေါက်နိုင်မှာဖြစ်တယ်ဒီနေ့ခရိယံဆိုတာနာမည်ကကြိုက်တာတတ်လို့ရတယ်ဂိုင်းကနာဆိုတာဘယ်ဂိုင်းသွားဝင်ရတယ်ကျန်းစာဆိုတာလေ့လာရင်တတ်လာမယ်ဘွဲ့ဆိုတာလည်းယူလို့ရတယ်နေရာဆိုတာလည်းယူလို့ရတယ်ဒါပေမဲ့နှလုံးသားဟာကောင်းတဲ့မြေကြီးလို့အပြုပြင်မခံရင်အမိုက်တရိုက်တွေရှိနေရင်အပင်ပေါက်ပြီမဲ့အသီးသီးမှာမဟုတ်ဘူးတချို့နှလုံးသားကအပင်ကိုမပေါက်နိုင်ဘူးဒီနေ့ကျွန်တော်နှလုံးသားဟာနူးညံ့သိမ်မွေ့ပြီးတော့မှကောင်းတဲ့မြေကြီးလိုမျိုးဝိညာဉ်အပင်ပေါက်ပြီးတော့မှအသီးသီးပေါ်ရယေရှုဟာဒီလောကကိုကြွလာတာဖြစ်တယ်အဲ့ဒီယေရှုရဲ့ကောင်းမြတ်ခြင်းကိုကျွန်တော်တို့ခံယူပြီးတော့မှကျွန်တော်နှလုံးသားကိုအစေးကြောခံမယ်ဆိုရင်နှလုံးသားထဲမှာရှိတဲ့အခုနပြောတဲ့အရာတွေအမိုက်တရိုက်တွေအညစ်အကြေးတွေကိုကျွန်တော်ကယေရှုနာမနဲ့ဆွဲထုတ်လိုက်မယ်ဆိုရင်ကျွန်တော်နှလုံးသားကနူးညံ့သိမ်မွေ့လာမယ်ကောင်းတဲ့မြေကြီးလိုမျိုးဝိညာဉ်အပင်ပေါက်လာမယ်အသီးသီးမယ်ဖရာသခင်နဲ့ပြန်လဲဆက်သွယ်ပြီးတော့မှဖရာဘုန်းတော်ကိုထင်ရှားစေနိုင်မှာဖြစ်ပါတယ်သခင်ယေရှုကိုတော်တိုင်ကနောက်တဲ့ဥပမာလေးတစ်ခုပေးခဲ့သေးတယ်သူကကျွန်တော်တို့ကိုရွေးကောက်ပြီးတော့မှအေးငါသားငါသမီးမိို့တော့ငါရွေးကောက်ပြီးပြီမင်းဆက်ကြိုးစားပေါ့ကွာမင်းဆက်ကျင့်ပေါ့အခုမင်းသိပြီပဲမင်းခရိယန်ဖြစ်ပြီမိရင်မြချင်းခံပြီးပြီအဲ့တော့ကောင်းတာလို့ရင်တော့ကောင်းတဲ့နေရာရောက်မှာပေါ့မင်းအချင်းကောင်းရင်ကောင်းတဲ့တော့မင်းခံစားရမှာဒီလိုမျိုးလွတ်လိုက်တယ်ဖရားမဟုတ်ဘူးနေစဉ်နဲ့အမြနှုတ်ကပတ်တော်အားဖြင့်တော်လည်းကောင်းစုတောင်းခြင်းကျေးဇူးတော်ချီးမွမ်းခြင်းအားဖြင့်ကိုယ့်ရဲ့ဝိညာဉ်ကိုကိုတိဆောက်ပြီးတော့မှအခုနကောင်းတဲ့မြေမှာပေါက်တဲ့အပင်လိုအမြဲတမ်းရှင်သန်ပြီးအသီးသီးပြီးတော့မှကိုယ်ကိုယ်တိုင်တော်လည်းကောင်းဘေးရလူကိုယ်တော်လည်းကောင်းဖရားဘုန်းတော်ထင်ရှားစေဖို့ညာဖရားရဲ့ကောင်းမြတ်ခြင်းကိုဆက်လက်ဝင်ငှဖို့ညာကြီးထွားစေခြင်းနဲ့ရှင်သန်စေခြင်းနဲ့တိုးတက်စေခြင်းနဲ့အသီးသီးပြီးတော့မှအကျိုးပြုစေခြင်းတာဖြစ်တယ်။ဒါကြောင့်မလို့ရှင်လူကာခရစ်ဝင်ခန်းကြီး73အကန့်ငယ်6ကနေ9မှာအဲ့ဒီမှာဥပမာလေးတစ်ခုထပ်ပြီးတော့မှပေးခဲ့ပါတယ်ရှင်လူကာခရစ်ဝင်ခန်းကြီး73ခန်းငယ်6ကနေ9ကိုဖတ်ရင်တပံဥပမာကိုမိန့်တော်မူသည်ကလူတစ်ယောက်သည်ဥယျာဉ်၌စိုက်သောတင်မောတပံပင်တစ်ပင်ရှိထိုပင်သို့လာ၍အသီးကိုရှာတော်လဲမတွေ့ထိုအခါဥယျာဉ်ဆောင်အားလဲ3နှစ်ပတ်လုံးဤတင်မောတပံပင်သို့ငါလာ၍အသီးကိုရှာတော်လဲမတွေ့မရာခုတ်ပစ်လောအဘယ်ကြောင့်မြေကိုနှောက်ရက်ရသနည်းဟုအမိန့်ရှိတော်ဥယင်ဆောင်ကတခင်ယခုနှစ်ရှိပါစေဦးအကျွန်ုပ်သည်အပင်နာပတ်လဲကိုတူးဆွား၍နောက်ချေးကိုဖို့ပါမည်အသီးသီးကောင်းသီးပါလိမ့်မည်သို့မဟုတ်နောက်မှခုတ်ပစ်တော်မူပါဟုလျှောက်လေသည်ဟုမိန့်တော်မူ၏အင်မတန်ရိုးရှင်းတဲ့ဥပမာလေးနဲ့ကျွန်တော်တို့ကိုမင်းကြားခဲ့တာဖြစ်ပါတယ်လူတယောက်ကသူ့ရဲ့ဥယျာဉ်ထဲမှာစိုက်ပျိုးထားတဲ့အပင်အဲ့ဒီပင်ထဲမှာသင်္ဘောတဖန်းပင်တစ်ပင်ရှိတယ်အဲ့ဒီအပင်ကိုသူလာကြည့်တဲ့အခါမှာအသီးကိုရှာပေမဲ့မတွေ့ဘူးအပင်ကအကြီးကြီးဖြစ်နေပြီအသီးသီးရမယ့်အချိန်ရောက်ပြီသူလာကြည့်တယ်အသီးကိုရှာတယ်သူမတွေ့ဘူးနောက်တစ်နှစ်လဲလာတယ်မတွေ့ဘူးနောက်တစ်နှစ်လဲလာတယ်3နှစ်ပတ်လုံးဤတင်မောတဖန်းမင်းတို့ငါလာ၍အသီးကိုရှာတော်လဲမတွေ့မရာဒီနေ့အဲ့ဒီယေရှုခရစ်တော်ဖခင်ကိုကျွန်တော်တို့လက်ခံထားတာဘယ်နှစ်ရှိပြီလဲကျွန်တော်တို့ဆိုမွေးကတည်းကခရစ်ယာန်နေဘာမသိညာမသိနဲ့ခရစ်ယာန်ဖြစ်လာတာငယ်ငယ်လေးတည်းကဆန်နစကူမှာကြီးလာတာကျမ်းစာတွေကတော့သိတယ်အုံတော်ထဲမှာသူများကလည်းကောင်းကောင်းပြောနေတယ်ဟိုလိုလုပ်ပါလားဒီလိုလုပ်ပါလားကိုကတော့တခါမှမလဲလျှောက်ဘူးဘာအသီးမှလည်းမရှိဘူးတစ်နှစ်လာလဲဒီပုံစံပဲနှစ်နှစ်လာလဲဒီပုံစံပဲသုံးနှစ်လာလဲဒီပုံစံပဲအဲ့တော့ဘာပြောလဲအဲ့ဒီလူကတစ်နှစ်လာလဲဒီအပင်ကအသီးမရဘူးနှစ်နှစ်လာလဲအသီးမရှိဘူးသုံးနှစ်လာလဲအသီးမရှိဘူးခုတ်ပစ်လောအသီးမသီးပဲနဲ့တစ်ပင်ဘာလုပ်ထားမလဲတဲ့အဘယ်ကြောင့်မြေကိုနှောက်ရက်သနည်းမြေကြီးပေါ်မှာအပင်ပတ်ပြီးတော့မြေကြီးတက်ကနေပြီးတော့မှအဲ့ဒီမြေဩဇာကိုတော့ယူတယ်အဲ့ဒီရေကိုတော့တောက်တယ်သူရှင်တံမို့သူ့တော့ပဲသူလို့ပြောသူများကိုအကျိုးပြန်မပြုတ်ပဲနဲ့အပင်ကတော့အပင်ပဲဒါပေမဲ့အသီးမသီးဘူးသူများကိုအကျိုးမပြုတ်ရင်ဥယင်ဆောင်ကခုတ်ပလိုက်ဒီနေ့ကျွန်တော်တို့ကိုဖရာသခင်ရွေးကောက်တာကသူ့ရဲ့ဘုန်းတော်ထင်ရှားစေဖို့သူ့အတွက်အစေခံဖို့ဖြစ်တယ်
ကျွန်တော်တို့မှခံစားရတဲ့ကောင်းကြီးမင်္ဂလာတွေသူများကိုဝေငှပြီးတော့မှဖရားဘုန်းတော်ထင်ရှားစေဖို့ဖြစ်တယ်ကျွန်တော်ခံစားရတဲ့အရာတွေကျွန်တော်တို့သိတဲ့အရာတွေကျွန်တော်ရဲ့အသက်ရှင်ခြင်းပုံသက်တွေအားဖြင့်ဖရားရဲ့ဘုန်းတော်ထင်ရှားဖို့ကောင်းတဲ့အတိအဖြစ်သူများကိုအကျိုးပြုဖို့ကျွန်တော်တို့ကိုရွေးကောက်တာတခြားဘာကြောင့်မှမဟုတ်ဘူးဘယ်နေရာကပဲလာလာဘာစကားပဲပြောအသက်တာပြောင်းလဲပြီးပြီဆိုရင်ဖရားသခင်ကအသီးသီးစီခြင်းတယ်ကျွန်တော်အသက်တာမှာသိတဲ့အသီးတွေကဖရားရဲ့အစီခံမှုဖြစ်တယ်အခုစာတန်းကလိမ္မာပါဏဆိုတာလဲစားနေကျွန်တော်ကျမ်းစာတွေလေ့လာကြတယ်ကျမ်းစာတွေတတ်တယ်သိတယ်ကျွန်တော်ဟောနိုင်တယ်ပြောနိုင်တယ်ဒါပေမဲ့အသီးမရှိရင်ဖရားသခင်ကခုတ်ပစ်လိုက်မှာဖြစ်တယ်ဖရားသခင်ကလူကိုဖန်ဆင်းပြီးတော့မှနောင်တရတဲ့အခါမှာတကပါလုံးကိုဖျက်ဆီးပြီးခဲ့ပြီးပြီဒီတရကကိုမမေ့ဘူးအင်တိုင်မကြခင်မီးနဲ့ဖြက်စီးတော့မှဒီကဘာကြီးကိုဒီနေ့မတိုင်းမတမဲဒီဘုရားကိုသိရတဲ့ကျွန်တော်တို့ရဲ့အသက်တာမှာတကယ်ပဲအသီးသီးသလားစဉ်းစားဖို့ဖြစ်တယ်ဘုရားသခင်ကရှင်းပြချင်နေပြီဒါပေမဲ့ခြံပိုင်ရှင်ကရှင်းပြချင်ပေမဲ့ဥယျာဉ်ဆောင်ကအင်တိုင်ချစ်စရာကောင်းတဲ့ဥယျာဉ်ဆောင်ကကိုတော်ရဲတဲ့ဒီတနေ့လေးပဲကျွန်တော်ကိုအချိန်ပေးပါဒီအပင်အသေးမသိတာကျွန်တော်သူ့ရဲ့ပတ်လည်မှာမြေကြီးကိုတူးဆွပါမယ်နောက်ချေးထဲပါမယ်ဒီတနေ့တော့အတိပြန်ဒီကောင်သေးပါလိမ့်မယ်ဆိုနောင်တရဖို့အချိန်ပေးနေတာဖြစ်တယ်။ဒီနေ့ကျွန်တော်တို့ကိုဖရာသခင်ကရှင်းပြချင်ပေမဲ့ယေရှုခရစ်တော်ကကြားတဲ့ကနေကိုတော်ရဲ့ခဏလေးနေပေါ့ဒီသားဒီသမီးကျွန်တော်ပြုပြင်ပြရစေအောင်။သူ့နှလုံးသားထဲမှာကျွန်တော်ဝိညာဉ်ကျွန်တော်မြေတားလေးတွန်းလောင်းပြီးတော့မှမာကြောနေတဲ့သူ့နှလုံးသားကိုကျွန်တော်ဆေးကြောပြစေအောင်။ကျွန်တော်ကားတဲ့ပုံမှာတွန်းခဲ့တဲ့အသွေးလေးကိုသူ့ပြန်သတိရရင်သူ့နောင်တရချင်းရမှာပေါ့ကိုတော်ရဲ့ခဏလေးစောင့်ပါအောင်ဆိုဒီနေ့ကျွန်တော်တို့တွေကြားဝင်ပြီးဆုတောင်းနေတဲ့ယေရှုခရစ်တော်ဖခင်ရဲ့နာမသည်တာဝေးတာဝေးတာဝေးဘုန်းကြီးပါစေကျွန်တော်တို့အတွက်ခမဲတော်ရဲ့ဘေးမှာဒီနေ့ဆုတောင်းပြနေတဲ့ယေရှုရဲ့ဆုတောင်းခြင်းကိုကျွန်တော်နားလေတန်ဖိုးထားဖို့အင်မတန်မှအရေးကြီးပါတယ်နှစ်ပေါင်းများစွာအပင်ဖြစ်ပြီးမှအသီးမသိခုတ်ပစ်ခြင်းခံရမှာဖြစ်တယ်နှစ်ပေါင်းများစွာခရိယံဖြစ်ပြီးအမှုဆောင်ပြီးတော့မှအသီးမသိရင်ဖခင်မှာအပြစ်မရှိဘူးဖခင်မလွန်ဘူးဒီနေ့ကျွန်တော်တို့ကိုဒီလိုခရစ်မတ်အချိန်အခါတမရမှာဖခင်ရဲ့ကောင်းမြတ်ခြင်းကိုကိုယ်တိုင်ခံယူပြီးသူများကိုဝေငှဖို့ဖခင်သခင်ကျွန်တော်တို့ကိုရွေးကောက်တာဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်အပိုင်းကလောက်ရမှာကအဲ့ဒီဖခင်ထံကိုပြန်လဲအံ့နံပြီးတော့မှကျမ်းစာလေးဖတ်ပြီးတော့ပုံမှန်လေးသက်ရှင်ဖို့ပဲတုတ်တန်ကျမ်းခန်းကြီးနှစ်အခန်းငယ်30ကနေ17မှာပညာသည်သင်နှလုံးထဲသို့ဝင်၍သင်သည်တိကျားခြင်း၌မွေ့လျော်သောအခါတမာတတိသည်တင့်ကိုထိမ့်သိမ့်၍ဉာဏ်သည်လဲစောင့်ရှောက်သည်ဖြင့်သိုးသောလမ်းမှကဲတင်လိမ့်မည်ရိုးရိုးရှင်းရှင်းလေးပဲကျမ်းစာလေးပုံမှန်ဖတ်ရင်ဖတ်ရင်ဘုရားကိုအနိုင်မတတ်နိုင်ဘူးမှန်တယ်မထွက်နိုင်ဘူးမှန်တယ်မလွတ်မြောက်နိုင်ဘူးမှန်တယ်မငြိမ့်သက်ဘူးမှန်တယ်ဘာပဲဖြစ်နေဖြစ်နေဖြစ်နေကျမ်းစာဖတ်ပြီးအဲ့ဒီဘုရားထာမှာဆိုတော့ကိုတော့ကျွန်တော်နားမလဲဘူးကျွန်တော်ကိုပြုတ်ပြင်ပါကျွန်တော်ကိုဆေးကြောပါကျွန်တော်နှလုံးသားထဲမှာကိုတော့နေရယူပါဆိုကျမ်းစာလေးဖတ်ရင်ဖတ်ရင်အဲ့ဒီတမာတရားနှလုံးသားထဲကိုရောက်လာတဲ့အခါမှာအဲ့ဒီတန်ရှင်သောဝိညာဉ်တော်ကကျွန်တော်တို့ကိုစောင့်ရှောက်တဲ့အခါမှာသိုးသောလမ်းကကဲတယ်မှာဖြစ်တယ်။ယောက်တမာတရားကိုနေရာပေးပြီးနှလုံးသားကိုကျွန်တော်တို့အပြုတ်ပြင်ခံရမှာဖြစ်ပါတယ်။အဲ့ဒီလိုအပြုတ်ပြင်ခံလိုက်မယ်ဆိုရင်ယေဇကျေလနာဂတိကျမ်းခန်းကြီး36ခန်းငယ်25ကနေ29ကိုဖတ်ကြည့်ပါမာကြောနေတဲ့မင်းတို့ရဲ့ကြောက်နှလုံးသားကိုငါထုတ်ပြီးတော့မှအသားနှလုံးကိုပေးမယ်ဟာလေလုယာကျွန်တော်ပြန်ပြီးတော့မှအံ့နေရင်ဖခင်ကကျွန်တော်နှလုံးသားကိုဆေးကြောပြီးတော့မှနှလုံးသားအစ်စ်ကိုထည့်ပေးမယ်ကြောက်နှလုံးကိုနှုတ်၍အသားနှလုံးကိုပေးမည်အသားနှလုံးကိုပေးပြီးတဲ့နောက်ပိုင်းမှာငါဝိညာဉ်ကိုလည်းသင်တို့အထဲသို့တွင်ပေးသဖြင့်သင်တို့သည်ငါ၏တရားလမ်းသို့လိုက်၍အသက်တာပြောင်းလဲပြီးပြီးအစေးကြောခံပြီးဒိန်းထားလို့မရဘူးဒိန်းထိုင်ပြန်မာလာတယ်ဒီနှလုံးသားကကျွန်တော်သီလာလေးတက်လာလေးပူမာလေးပဲသီလာလေးတက်လာလေးပူမာလေးပဲဒါကြောင့်မလို့ယေရှုမပါဘဲနဲ့ဘာမှလုပ်လို့မရဘူးနှုတ်ကပတ်တော်မပါဘဲနဲ့ဘာမှလုပ်လို့ဝိညာဉ်တော်လမ်းပြမှုမရှိရင်ကျွန်တော်မအောင်မြင်နိုင်ဘူးအသက်တာပြောင်းလဲပြီးပြီဆိုရင်အဲ့ဒီဝိညာဉ်ကိုနေရာပေးရတဲ့ကျမ်းစာကိုအမြဲဖတ်ဆုတောင်းပြီးတော့မှငါဝိညာဉ်ကိုသင်တို့အထဲသို့တွင်ပေးသဖြင့်အဲ့ဒီဝိညာဉ်ရဲ့အတန်ကိုနားထောင်ရတယ်ဝိညာဉ်နဲ့အမြဲတမ်းဆက်သွယ်ရတယ်သင်တို့ဒီငါ၏တရားလမ်းသို့လိုက်၍ကျမ်းစာကိုမြဲဖတ်ပြီးကျမ်းစာအတိုင်းအသက်ရှင်မယ်ဆိုငါစီရင်တော်မူချက်တို့ကိုစောင့်ရှောက်ကြလိမ့်အဲ့ခါကျဖခင်ကဘယ်လိုအသက်ရှင်စေခြင်းလဲဆိုတော့ကျွန်တော်နားလည်လာမှာဖြစ်တယ်ကြောင့်မလို့ကျွန်တော်အသေးမှရှိတဲ့ကြောက်နှလုံးသားနေရာမှာအသားနှလုံးကိုခံယူပြီးတော့မှတမာတရားဖြင့်နှလုံးသားကိုနူးညံ့တိမ်မွေ့စေပြီးတော့မှဖခင်သခင်အတွက်အစီခံဖို့ဘုရားကအလိုရှိတာဖြစ်ပါတယ်ဒီမှာနောက်ဆုံးကြမ်းကြဲအနေနဲ့ကောလောသဲဩဝါဒစာခန်းကြီး3အခန်းငယ်15ကနေ19မှာဒီဘုရားကိုနေရာပေးလိုက်တဲ့အခါမှာစစ်ကြောပြုတ်ပြင်းခံရပြီးတဲ့နောက်ပိုင်းမှာကျွန်တော်တို့ဘယ်လိုအသက်ရှင်ရမလဲကျွန်တော်တို့သဘောနဲ့ကျွန်တော်တို့
စန္ဒာတွေနဲ့ကျွန်တော်အသက်မရှင်တော့ဘဲနဲ့သင်တို့စိတ်နှလုံးအထဲ၌ခရစ်တော်ဤငြိမ်သက်ခြင်းအုပ်ဆိုးစေငြိမ်သက်ခြင်းအရှင်ကကျွန်တော်တို့ကိုငြိမ်သက်ခြင်းပေးခြင်းတာရမလို့ကျွန်တော်တို့ကနှလုံးတကားကိုဖွင့်ပြီးထိုဘုရားကိုနေရာပေးလိုက်ရင်ဘုရားသခင်ရဲ့ငြိမ်သက်ခြင်းကဒီနှလုံးသားမှာအုပ်ဆိုးလာမယ်ထို့သောလုံးကသင်တို့ဒီတလုံးတကိုဒီ၌ခေါ်ထားတော်မူခြင်းကိုခံကြသည်ဖြစ်ပြီးကျေးဇူးတော်ကိုသိတော်စိတ်ရှိကြလောဒီနေ့သီးခံနေတာခွန့်လွန်နေတာဒီနေ့ကောင်းကြီးခံစားအရာအလုံးကဘုရားသခင်ရဲ့ကျေးဇူးတော်ကြောင့်ဖြစ်တယ်အဲ့ဒီကျေးဇူးတရားကိုနားလည်ပြီးတော့မှကျေးဇူးသိတဲ့စိတ်နဲ့အသက်ရှင်ဖို့ခရစ်တော်၏နှုတ်ကပတ်တရားသည်ပညာအမျိုးမျိုးနှင့်သင်တို့အထဲ၌ကျွဲဝစွာတည်နေ၍သင်တို့ဒီစာလံတချင်းမှစသောဓမ္မတချင်းအမျိုးမျိုးအားဖြင့်အချင်းချင်းတို့ကိုဆုံးမတွင်တင်ချင်းတတိပေးချင်းကိုပြု၍နူးညွတ်သောစိတ်နှလုံးနှင့်ဖျားသခင်ရှေ့တော်၌တင့်တယ်လျောက်ပတ်စွာတည်ချင်းဆိုကြလော။ဒါကြောင့်မို့ကျမ်းစာကိုဖတ်ဆုတောင်းဒီလိုမိသားဟာဖွဲ့မှာပါဝင်ကျေးဇူးတော်ချီးမွမ်းပြီးတော့မှကိုယ့်ရဲ့ဝိညာဉ်ရှင်သန်ပြီးတော့မှအသေးသေးဖို့ဖျားနဲ့အမြဲတမ်းထိတွေ့နေဖို့ဖျားကအလိုရှိတာဖြစ်တယ်စကားပြောတော်၎င်းအမှုဆောင်ရွက်တော်၎င်းသခင်ယေရှု၏နာမတော်ကိုထောက်၍ခတ်သိမ်းသောမှုတို့ကိုပြုမူလျက်ကျေးဇူးတော်ကြီးလာပါ၏ဟုထိုသခင်ကိုအမိပြု၍ခမဲတော်ဖျားသခင်ရှေ့၌ဝင်ခံကြလောကျွန်တော်တို့ကကျေးဇူးတော်ချီးမွမ်းပြီးတော့မှအသက်ရှင်ဖို့ပဲလိုတာပါဒါကြောင့်မလို့ဒီနေ့ခရစ်မတ်မှာအရင်နေ့ခရစ်မတ်တွေကဘယ်လိုပဲပြီးခဲ့ဒီနေ့ခရစ်မတ်မှာကျွန်တော်တို့ကိုယ်တိုင်နှလုံးတကားကိုဖွင့်ပြီးတော့မှထိုဘုရားရဲ့မေတ္တာထိုဘုရားရဲ့ကောင်းမြတ်ခြင်းထိုဘုရားရဲ့ဝိညာဉ်ကိုကျွန်တော်ခံယူမယ်ဆိုရင်ကျွန်တော်အသက်တာအแทမှာပျော့ပြောင်းနူးညံ့တဲ့နှလုံးသားအတစ်ကိုဘုရားကပြင်ဆင်ပေးမယ်အဲ့ဒီပုံမှာဘုရားရဲ့မေတ္တာဟာပြည့်ရှံလာတဲ့အခါမှာဘုရားသခင်အတွက်မေတ္တာတွေရှံထွက်နေတဲ့လူဘုရားသခင်အတွက်အစေခံတဲ့လူဘုရားသခင်အတွက်အသီးသီးခြင်းအဖြစ်ဘုရားရဲ့ဘုန်းနာမတော်ကိုတာ၍တာ၍ထင်ရှားစေနိုင်တော်သူများဖြစ်ကြပါစို့အရောက်တိုင်းကိုထုဘဲဖျားရှင်ကောင်းကြီးပေးပါစေ။